ลิซาวะเจอรุกขาอิสิซังงานในกรุสุบารีที่อิสิซังโกนริซระตรงฐานการในตัวซาปินิซาวะเจนเตนาโจซาวะรุกขาปินิมราอุ้มรุมาใช้ตั้งพราปุยดกูลีราจัดดังสิกาไทม์ไรซ์จอมปาลาคาบารีรุกขางาไซบิฮังสแคนต์ชูมาซานเอริกาทับเป็นมูนีปาลาโซกราวอาคาอาคีดิเนรอนไซนิยาบารีมราอุ้มรุกกับบ้าอุ้มวิ่งในส่วนวันไอรีตัวเดบงปราบุยตะคุโกไซบิมโนอูอุตมาเคมามานราตาจอมปาปุโลคาบารีรักแห่งปีนี้มราอุ้มรู้มาใช้ต้องพูดอะไรดอกกูลีราใจใจสีกาตามไรสอดจอมปาลาคาบารีกูซีลีกริมเราจอมปาปุโลเรใช้ต้องทุกเดือนเอ็ดเดือนพรามยาปงดาปุซินียาปุยดอมารักแห่งรู้ระปลายนาวีลีปลายวีเอปาวะรู้ระจอมวีบาดารีอระปะเทเรเพปุซอวีก็ส่งยาวีเตลาวีเนตะครับเปลวีชมวีดีกูเลทีต้องจอมปาคาบารีพราวีดอกกูมีลาซีต้องรันงานีมีลาซีคราวานีอธิลีราใจใจสีกาตามไรสอดจอมปาลาคาบิกีลูกบ้านตรงนี้ชิบังว่าสนิทขากันบ่ายชิลูกพยาบาลยินบ่ายเลยสุดแล้วก็ดีบางท่านปุ๊บเนี่ยบ่ายเลยเนี่ยอันนี้ว่าเยียวยาจริงยินบ่ายเลยบ่ายเลยเราบีโร่ดีเลี้ยงใจบ่ายเลยบ่ายเลี้ยงใจพวกก็ย้อนจังได้ปัญญาสิ่งเนี่ยผู้บ่าวีโร่เลี้ยงใจก็สิ่งนั้นจะเล่าลาเดียยังยังนุ่มอะไรเล่าลาเดียดีสิ่งจุดสิ่งเนี่ยคือเนี่ยผู้บ่าวีโร่เนี่ยต้องส่งเดียวลงจังบ่ายเลยว่าเราใช้ตั้งพรามยาปุยดอกูดีดามติงริมเนี่ยคูวิคูซาร์ก้าติกราต้องในสัตย์ปุยมาจอมบ้านในเบเรนาทาคาราบิเกดีในมาเปรนลีจอมบ้าคาสโอลีไพบารีใช้ตั้งพราบุยมามูราติมตามีจอมบ้าเรราคางานนักส่งพราบุยดอกคูไพบิเกต้องการจิมในลาชิมาอุชาอตอมาปุโรเดลีแปลงบุยมาพราบุตุดีซิซิกาการิกาเซเกติปุยดอกคูลีไพบารีအရင်နေ့ကမကျင်းပါတော့လေဒီနေ့မှကျင်းပါတာဆိုတော့အရင်စီရတယ်ပိုပြီးတော့စီရတာမလို့ရတာအရင်ကြာရတယ်ဒီနေ့ကပိုပြီးပျော်ဖို့ကောင်းတယ်လေတိုင်မွေးမှကြာရချိုးရပါတယ်အရင်တော့ဆိုချိုးအဲ့လိုမျိုးချိုးရတိတိကျကျတိတ်မရှိဘူးလေဆိုင်တောင်ဖရာပွေတော်မှာထီတော်ကျောင်းမတွေရခိုင်ရူရာလေပိုင်ပွေမှာလာတောင်အရေးစင်းနဲ့လဲအရေးလေဆိုင်လဲအရေးလေခေါလဲအရေးလေဒီနေ့အတက်သုံးတဲ့တမ်းမဲ့ပိကေချိန်ပိုင်ကြရဆိုလေးဖိုက်ပါရီယောင်လီပိုင်ပွေးမှာစင်းနဲ့လေလီပိုင်ပွေးကိုပထမဆုံးကိုကျဲ25သိန်းဒုတိယဆုံး23သိန်းဆိုင်လက်အရေလီပိုင်ပွေးမှာပထမဆုံး22သိန်းဒုတိယဆုံး20သိန်းနဲ့ခေါလန့်အတဲမှာပထမဆုံး20သိန်းနဲ့ဒုတိယဆုံး6ဆိုင်သိန်းစားရီစုအတိအသင့်ရှိမှောခခဲ့တယ်လို့လေးသိရပါတယ်ရခိုင်ရူရာပိုင်လောက်ဝေးလီပိုင်ပွေးကိုရခိုင်ဘရော်များလာထကတိကကြောင့်ပါပူလောက်ခရရူရာလီပိုင်ပွေးတစ်ခုဖိုက်တယ်လို့လေးရခိုင်ရာဇဝသမိုက်တိမှာဖော်ပြထားပါတယ်ရခိုင်ကစပိတ်ဆောင်ဒီကိုစိုက်ကောင်စီလူမှုဝန်ထမ်းကေစီရီနဲ့ပရလီနီရာရှာထားတဲ့ဝန်ကြီးဌာနနဲ့ NGO အဖွဲ့အစည်းတကလာစင်ထောက်ပံ့နေရစာနယ်ရိက္ခထောက်ပံ့မှုလို့ဆိုတဖြည်းဖြည်းလေးပေါင်းလာနေသောကြောင့်အခါအခေတင်းရောဆိုင်နေရပါတယ်။စကဲပရမကိုလာရောအလုံးလုံးကန်ပွေးလေးရခိုင်မှာအလုံးအကန်ရှာပါလာနေရအတော်စိုက်ပိတ်ဆောင်ဒီဘဝရက်တီရီမှာတနိထတနိဆိုးရောလာနေရလို့စိုက်ပိတ်ဆောင်ဒီကပရဆိုခဲ့ပါတယ်။ဆောင်မင်းကြီးလာမပြင်းတော့ကေစီကလူတွေကအကုန်လုံးဒုက္ခရောက်ကြတာပေါ့နော်အပြင်မှာထွက်လို့အလုပ်ရှာရင်လည်းအလုပ်ကအရင်လုပ်ငန်းတွေပါနေနေတော့ရတာပေါ့ဒီအလုပ်ကနေတိုင်းလည်းပုံမှန်ကမဖြစ်လို့အလိုနေတိုင်းအလုပ်မကြတဲ့ဟာကျန်စားရမင်းဘုရားရောက်နေကြတယ်အကုန်လုံးကရခိုင်ကစိုက်ပြီးအောင်စကန်တရှိုးမှာပရိနေကောင်စီဆယ်ရိခထောက်ပံ့မှုမရာရှိခါစော်ရီ၃လလောက်ဂရမ်မော်နီပြေဖိုက်ပြီးကေကဘာစာနေရိခအဝေး WF ကလားစင်လူတယောက်ကိုတတောင်ခွေလောက်ထောက်ပဲ့မှုမှလေလုံလောက်မှုမရှိပေအတော့စိုက်ပေးဆောင်ဒီရဲ့အနေနဲ့လားရှိအခွေနေမှာအခါအခေတင်းတဲ့ grounding နေကြရစော်လေးဖိုက်ပါရီစိုက်ပေးဆောင်အများစုသောနေစားအလုပ်တီးဖိုက်တဲ့ပရန်လာတမကူလီထန်မောင်တူးစားရိခခေဂရန်ဒဲရိအလုပ်တီးကိုလောက်ကင်ကြရပြီးကေလားရှိမှာရော့အလုပ်တီးကိုဝန်တော်လောက်ကင်လူကလေးအလုံးပုံမဲ့မရှိရတော့စောင်းဝဲနေရဖူလုံတွေကိုဖေးရှောင်းပိတ်နိုင်မှုမရှိလို့လေစိုက်ပိတ်ဆောင်ဒီကပရပါတယ်အခုဆိုရင်ကျွန်တော်တို့မှာဒီအနေနဲ့ခြာရင်အထောက်အပံ့မှုတွေကနည်းတယ်ပြီးရင်ဒီလူကေတန်မရတာလည်း3လလောက်ရှိပြီဆိုတော့အခုလောလောဆယ်တော့ဒီခမင်းလက်မဲ့အနေထားဖြစ်နေပြီလူတွေကလည်းပတ်ဆံရှာမဲ့နေရာလည်းမရှိဘူးအလုပ်လည်းမရှိဘူးအဲ့ဒီနေရာမှာဒီနေစားအလုပ်တွေပါတယ်ဆိုလည်းထွက်လို့လို့မရဘူးအဲ့တော့ကျွန်တော်ဒီတခြားအဖွဲ့အစည်းလေးတွေကိုနေပြီးတော့တင်းပို့ထားတာတော့ရှိတယ်တို့တွေကလူပစ္စည်းတွေကိုပဲစောင့်မျှော်နေရတဲ့အခြေအနေဖြစ်နေပြီအခုက
ปีนี้ไซกังสิกาไซบิชองดีกูล่าสุดทาวเปนิเรเซเรคทาวเปนมูอาซีเซมาไซบิชองดีอัดดอพาเจมราชิเรอัดดอปงเมอใจมาทาวเปนในโซไพร์กราวน์โปรสุริโลไซบิยองสแคนจาวเวนเคนดิกาโปรสุเกบารีရတေးတော့ဆိုင်ပိဆောင်စခန်းကဖက်စီကင်ရာရီလူငယ်၃ယောက်နဲ့ငါရကရာရီအထီးအစားအသွေးမရာပေးဖိုင်းနေရီအတော့မိသားစုမော်ဒီကစိုးရင်နေခဲ့တယ်လို့ဆိုပါရယ်ဝိခရီမေလာစီခရာနီကဖက်စီခံလိုက်ရရီရတေးတော့နိုနေပေးလုံးရှမ်းသာဆိုင်ပိဆောင်စခန်းကလူငယ်၃ယောက်နဲ့ငါရကရာလာရီအထီးအစားအသွေးမရာပေးဖိုင်းနေရီအတော့မိသားစုမော်ဒီအနေနဲ့စိုးရင်နေခဲ့သောဖိုက်တီလို့ပြောပါရယ်ဖက်စီခန္ဓာရသူဒီကတော့ခါမောင်နေထွဲဦးစိခနိုင်နိုင်မောင်အောင်မျိုးခဲစိခောင်းနိုင်နဲ့မောင်ခိုင်မျိုးလို့စိခနိုင်နိုင်လို့ဖတ်ခဲ့ပါရယ်ခါစင်းနေနိုင်လောက်ကနေပြီးကစိခဲ့တဲ့စိနဲ့ပုံတော့ကြောင့်ကိုလောက်ခပါရယ်စင်းနေရီလောက်မှာရရအောင်မျိုးခဲစိရရှာအမင်းစိဘောက်ကိုငရောစိတဲ့ကဖိုင်းထရဆူပြီးတော့ကေစတော့တခွင့်ပြောခပါရယ်စိတဲ့ကဖိုင်းထရဆူပြီးစတော့တခွင့်ပြောခရယ်နေပြီးကရဟောင်းဆိုရဟာကပေါ့ရထဲဆဲလို့လင်းမင်းဖုံးမရလိုက်ပါကျန်လာပါတယ်ဘုရားမင်းသားတိရတော့ကပူပေါင်းတော့ကနဲ့ဇာတခုကပူမြင်ရဘူးလေလဲလဲဟန်နေပါတယ်ပူမြင်တော့နေပါတယ်သူတို့၃ယောက်စောမေလာစိခရဝါနေကသူတို့နေထိုင်ရေးစိုက်ပိဆောင်စခန်းကနေပုံနာကျွဲမှုကိုစိုက်ကင်းနဲ့လာခပြီးကရတိတော်မှုကိုအပရန်နဲ့ခူလဲမှာစိုက်ကောက်စုတဲဖွေးတခုကဖဲစီလာခဆော်ဖရိုက်တီလိုမိသားစုဝန်တီကပရပါရယ်သူတို့၃ယောက်အထက်ကမအောင်မျိုးခန့်စောစိုက်တာတီကသူတို့ကိုဖဲစီထားကောင်ညောင်းညားစပါလီနာရီလောက်ကမိန်ဖာတီကိုဖုံစကောင်ကရာဟာဗီရီနောက်ဖုံပိတ်လာခရီလိုဆိုပါရယ်ရောရှင်ကလေးကသူတို့၃ယောက်စောမိန်သားစုနဲ့အစားအသွေးမရာပေးပျောက်ဆုံးနေသောဖရိုက်တီလိုမားခိုင်တန်းတွေကစာပြောပါရယ်ဖက်စီခင်ရာသူမောင်နေထွဲဦးသောနောလာတော်ကြည်ရောကဖရိုက်ပီးကမောင်အောင်မျိုးခင်မှာဇီဒီပွန်ကြည်ရောဇာတိဖရိုက်တီပိုင်းမောင်ခိုင်မျိုးလုံးကတော့ခါကြောက်တန်းကြည်ရောဇာတိဖရိုက်ပီးကစာပြီးဆောင်စခဲမှာခိုးလုံးနေခဲ့သူဒီလေးဖရိုက်ပါရယ်ရခိုင်ပင်နေမှာဒဲမစ်အော်ဆာဇီနူနဲ့အတူစာသွန်စီဇီနူနဲ့မော်တာလာရီအတော်ကောင်လေထွဲဇာတိကိုအတုံးပူပီးကထွန်ရဆက်ပြုတ်နေစွာကနေမေရိုဖလာကျွန်တော်ဒီနယ်ပရင်လိုဆက်ပြရရအနေထားကိုတကြောပင်ရောက်ရှိလာနိုင်ရလို့ဒေတာခက်လီသမားဒီကပရိုဆိုနေခဲ့ပါရယ်မေရိုဖလာကျွန်တော်ဒီနယ်ပရင်လိဆက်ပြရရအနေထားကိုရောက်ရှိနိုင်ရဆိုကလေးရခိုင်မှာထွန်ရဆက်ပြဖို့ကျွန်တော်ဒီလေးရှာပနေပြဖိုက်တီအတော်ဒီနိုင်မှာတော့ခါထွန်ရဆက်ပြဖို့အခါခေတွေးနိုင်ရလို့နေရဆက်ပြုတ်သူဒီကပရိုဆိုခဲ့ပါရယ်ဟိုဒေသဆက်တဲ့အသုံးပြုနိုင်မှာမဟုတ်တော့ဘူးဒီလိုဒက်စီကတော့ဈေးမင်းနေတော့ဟိုကျင်းတော့ရလေးသိပြီးတော့မရှိတော့ဘူးအရင်ကတော့ခစ်ကခစ်ပြလာပြီဒီခေတ္တရေမျိုးကဈေးကြီးရရင်သဘောမဖြစ်တာရေအဲ့လိုမျိုးရခက်ခဲရအများကြီးရှိတယ်အဲ့ကြောင့်မလို့နှစ်တန်းလုံးလုံးသဘောအဆင်းလေးရောဒီသမားတွေကညာခက်ခဲများလာရင်အခုကဒီနေ့ကပိုးပြီးချိုးလာတာပေါ့ရခိုင်ကလေယာဉ်စိုက်ပျိုးရေးလုပ်ငန်းဒီမှာကျွင်းတော်အုံပုံမှုနေပါလာပြီးကစာနဲ့ရာထွေရစိုက်ပျိုးလာစောကနေ DCCZ မွန်တာမှုဒဲမစ်အော်ဇာ CD အစားမတဲမွန်တာမှုဒီကောင်လေသမားဒီအနေနဲ့အခါအခိတ်ကုန်နေကြရစောလေးဖြစ်ပါရယ်2020တခုနိုင်ဆိုင်းအနာသိမ့်ပြီးနောက်ပိုင်းတနိုင်ငယ်လုံးမှာစာတုံးစီစီအပါဝန်တခါကုန်စီနူဒီလေအစားမတဲမွန်တာလာခါပြီးကရောအကျိုးဆောက်ကိုလင်းမဲ့စားသူတွေခါခီရီရခိုင်မှာပိုပြီးခင်စားနေကြရစောလေးဖြစ်ပါရယ်ကျွန်တော်တို့ရခိုင်ဒေသကတောင်သူလေသမားတွေအနေနဲ့တော့ဒီနိုင်မိုးရာစီမှာထွေမုံအပိုင်မှာလည်းဒီစီဈေးတက်တဲ့အတွက်ကြောင့်ကျွန်တော်တို့တော်တော်ဟိုအခက်ခဲရှိနေပါတယ်ဒီဆက်နဲ့မထွန်းမင်းနဲ့ကျွန်တော်တို့ကျွေးနှောနဲ့ထွန်းမယ်ဆိုရင်လည်းကျွန်တော်တို့ကျွေးနှောတွေမရှိတာကလည်းကြာသောပြီဗျာအဲ့ဒါကြောင့်ဒီနိုင်အဖို့ရမှာတော့ကျွန်တော်တို့ရခိုင်ဒေသဘက်ကတောင်သူလေသမားတွေအနေနဲ့စိန်ခေါ်မုန်းကြီးနဲ့ကျွန်တော်တို့ရင်ဆိုင်နေရတယ်လို့ပြောလိုပါတယ်ဗျာရခိုင်ကလေယာဉ်စိုက်ပျိုးသူဒီအနေနဲ့နိုင်စင်အရှုံးပေါ်နေရတဲ့အတော့လေယာဉ်လုံငန်းကိုလုကိုက်သူနေပါလာစောကောင်ဆန်စပါအရွေအသွင်းနဲ့အထောင်းနှူးလေးကြားဆွန်လာခရီလို့သိရပါရယ်လေယာဉ်စိုက်ပျိုးသူနေပါလာကရခိုင်ပင်နေမှာစီပေါ်ရဲအကျဲအတေးဖိုင်လာနိုင်ပြီးကပရီတော့မတင်မငရေမူဒီလေးဖိုင်လာနိုင်ရလို့လေသမားဒီကတုံတဲ့ပရော့ဆူခဲ့ပါရယ်ရခိုင်ပင်နေမှာဥမှုကိုကပိုင်းရင်ကျင်းမှုအမွေနိုင်ယူနက်စကိုစရော့ဝန်နိုင်ရလို့ရှောက်မှုတရဲအနေနဲ့ဒေဘုံပရာပွေတခုကိုအနဂါရဒနာမင်းနာမင်းနဲ့စိုက်တင်မျိုးဦးဥတ္တမခင်မမာနရတာကြောင့်ပါပြုလုပ်ခဲ့ပါရယ်စိုက်တင်မျိုးဦးဥတ္တမခင်မမာမေလာ20ရက်နေ့ကစတင်ပြီးကနစီတရာနီအထီးကြောင့်ပါလာခါစော်ဖိုက်ပါရယ်ရောင်ပရာပွေကိုတတနာရင်းနဲ့ယဉ်ကျေးမှုဝယ်ဂရီဌာနနဲ့ရခိုင်ပြည်နယ်အစိုးရကပူးပေါင်းကြောင့်ပါခဲ့စော်ဖိုက်ပြီးကမရဦးနဲ့ပဲတဲပိကရိုက်ကူထရီဒဲပုံစရာတီဒဲပုံပေါင်းတရာ20ကျော်ကိုပြသထားစော်ဖိုက်ပါရယ်ညောင်ပရာပွေကိုမရဦးမရကအန်တော်သိန်ဖရာအနေမှာလေပြီးကားရဲအပရီလနဲ့စင်နရာနေကနေ20လရာနေအထိကြောပါခပြီးကအခုမေလ20ရာနေမှာတော့ခါစိုက်တွေမလို့ဥဥတမခမ်းမမှာထဲလို့ကြောပါစော်ဖိုက်ပါရယ်အခုကျွန်တော်တို့ဒီဓက်ပုံပြပွဲကတော့ရည်ရွယ်ချက်ကတော့ကျွန်တော်တို့ရဲ့ဒီညောင်ဦးရဲ့ဟိုဟာ
กบ้ากันที่นี่เนี่ยด้วยจันทร์รู้ชีวะอเมริกันดีกว่าพบยาชนิดเดียวด้วยจันทร์รู้ลาบยาชนิดที่สุดเราอุ้มรู้ยูเนสโกกับอาชีพอเมริกันวันนี้เรื่องสูบบุหรี่มุ่งชั่วโก้ในท้องนั้นเสด็จคุณนายดิฉันมาแล้วต้องสิรานิกาตอนต้องคาบิเกในท้องนั้นเสด็จคุณนายมายูเนสโกกับปัญญาชนิดแล้วเราก็ส่งลีลาพูดตีอาบารีเราอุ้มรู้ยูเนสโกสร้างวันนี้เรื่องกรุ๊ดอัพรสมุอันนี้เงี้ยบิคารีเอปริลันรานิกาเล่เราอุ้มรู้มาท่านาบ้าส่งกับอเมริกาแกมเบงโก้ปุโรคาเกบาดีเรဒီတစ်ပတ်အကျွန်တော်နော်ရီစရာတော့ဌာနကတော့စာရီရခိုင်အစီအစဉ်တင်မပေါ်ပြီးဆုံးပါပြီ။စောင်းမြောက်ကရီရှူအပိခခဲ့တဲ့မိဖပီသူညီကောင်မနမတီအားလုံးကိုကျေးဇူးအများကြီးတောင်းပါရစေ။နောက်တစ်ပတ်မှလည်းပြန်လို့ဆုံတည်ခဲ့ပါမယ်။